တိုက်ပွဲတွေရပ်တန့်ဖို့တရုတ်ကအပြင်းထန်ဖိအားပေးနေတဲ့ကြားကနေရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့ကစစ်ကောင်စီလက်ကျန်စခန်းကိုတန်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကအော်တိုဘားလ17ရက်နေ့မှာပြီးသက်သိမ်းပိုက်လိုက်တာကြောင့်တီဘောမြို့နယ်တစ်ခုလုံးမှာစစ်ကောင်စီတပ်ကင်းစင်သွားပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ9ရက်ထဲကတီဘောမြို့သိမ်းတိုက်ပွဲစတင်ခဲ့တာဖြစ်ပြီးမြို့နီးကစစ်ကောင်စီရဲ့ခမရ935-4လို့ကိုအော်တိုဘားလာဆန်းကသိမ်းပိုက်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မြို့ရဲ့မြောက်ဘက်ကစစ်ကောင်စီရဲ့အမှတ်23ခြေလင်းတရင်ကိုမနေ့ကတိမ့်နိုင်ခဲ့ပြီးအနောက်တီဘောကိုအပိသက်တိမ့်နိုင်ခဲ့တယ်လို့ TNL ပြောရေးဆိုခွင့်ရှိသူလွေရီဦးကမြန်မာနောင်းကိုဒီကနေ့မှပြောပါဗျ။တီဘောကိုတိမ့်ပိုက်နိုင်ခဲ့တာကြောင့်ရှမ်းမြောက်ကနေမန္တလေးတိုင်းမိုးကုတ်မြို့နယ်အထိနယ်မြေတစ်စက်တည်းဖြစ်လာခဲ့ပြီး TNL ရဲ့ထိန်းချုပ်နယ်မြေကပို့ပြီးတော့ကျယ်ပြန့်လာပါဗျ။မနေ့တော့ကကျွန်တော်တို့ဒီဘောမှာရှိတဲ့လက်ချံတက်စကန်ခလာရတဲ့တုံးကိုကျမတို့နေတဲ့တားကြီးကအာဒီတက်သိမ်းပိုက်နေခဲ့တာဖြစ်ပါတယ်။လက်ရှိကတော့ဒီပေါ်မျိုးတစ်ခုလုံးကိုကျမတို့ထိန်းချုပ်တာဖြစ်ပါတယ်ဟုတ်ကဲ့။မနေ့ကတော့တိုက်ပွဲဖြစ်တဲ့အချိန်မှာတော့စီကောင်စီတက်ကဘုံနဲ့လာရောက်ကိုချိန်ခိုင်းတာမျိုးတွေရှိတယ်။ဒီတော့မနေ့ညလည်းဘုံနဲ့လာရောက်အပိခတ်တိုက်ခိုက်တာမျိုးတွေလည်းရှိပါတယ်ဟုတ်ကဲ့။နလာကြောကြတိုက်ယူခဲ့ရတဲ့တီဘောမျိုးသိန်းတိုက်ပွဲအတွင်းစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တီဘောမျိုးကရက်သား40နီးပါးတေဆုံးခဲ့ပြီးနေအိမ်ဆောက်အုံများစွာပျက်စီးခဲ့ပါတယ်။တီဘောမျိုးမှာလူဦးရေ 8,500 နီးပါးရှိပြီးတိုက်ပွဲတွေကြောင့်လူဦးရေ4ပုံ3ပုံဟာမြို့ကိုစွန့်ခွာသွားခဲ့ကြပါတယ်။တီဘောတိုက်ပွဲမှာစစ်ကောင်စီကအင်အားအများပြားနဲ့ခုခံခဲ့ပြီးတော့လေကြောင်းကနေပါအပြင်းထန်စစ်ကူပေးပြီးတိုက်ခိုက်ခဲ့လို့လည်းတဲ့အရာရှိအောင်စီဒီအမ်ဗိုလ်ကြီးစင်ရောကပြောပြပါတယ်။စစ်ကောင်စီပြန်ပြီးတိုက်စစ်ဖွင့်မလာနိုင်အောင်တောင်ခမ်းအပါဝင်ကြံတဲ့မားရီနဲ့လန်ဒေတာတွေကိုပါထိ ंछ ုပ်ရမယ်အနေထားလို့လည်းသူကဆိုပါတယ်။သိမ်းပြီးသားနယ်မြေတွေကိုကြာရှည်ပေါ့နော်ကြာရှည်အပီးတိုင်ကျွန်တော်တို့ထိ ंछ ုပ်ထားနိုင်မှုအတွက်ကအကောင်းဆုံးခံစစ်တည်ကျွန်တော်တို့ထိုးစစ်အသွင်ရှိရမှာပဲ။အဲ့တော့မဟာမိတ်အဖွဲ့ကတိုက်စစ်မစားဘူးဆိုရင်စစ်ကောင်စီကတိုက်စစ်စားမှာ။အဲ့တော့စစ်တဘောတဘောဝါအရာစစ်ကောင်စီကိုတိုက်စစ်ဖွင့်မလာနိုင်အောင်ကျွန်တော်တို့ကြံနေတဲ့ကျွန်တော်တို့မိုင်းရဲ့နဲ့ကျွန်တော်တို့ဆက်ဆက်နေမြေတွေဖြစ်တဲ့အဲဆောင်ကျဲစိန်ကြော့ပေါ့နော်အဲနတ်လန်ဒီဘက်လမ်းတွေပါကျွန်တော်တို့ကထိန်းချုပ်ရမယ်အနေထားလို့မြင်တယ်ဗျအဓိကကတော့တောင်ခန်းထိပေါ့နော်တီဘောမျိုးနဲ့တပြိုင်တည်းနောင်ချုံမျိုးတောင်ဘက်မိုင်းနှစင်အကွာမှာရှိတဲ့တောင်ခမ်းရွာခြေဆိုင်မြောက်တက်ဒီမှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ TNL ကအတည်ပြုပါတယ်။တောင်ခမ်းဟာရှမ်းပြည်နယ်တောင်ပိုင်းကိုဝင်ရောက်ရာလမ်းကြောင်းလည်းဖြစ်ပြီးစစ်ရေးရာအချက်ချာကြတာကြောင့်စစ်ကောင်စီကစစ်ကူတွေလွတ်ပြေးပြင်းထန်ခုခံနေကတိုက်ပွဲတွေဆက်လက်ပြင်းထန်နေတာဖြစ်ပါတယ်။တောင်ခမ်းမှာစစ်ကောင်စီရဲ့အမြောက်တက်စကန်ကုကဲမှုဌာနချုပ်ကိုတုံညာနှင်းနဲ့လက်အောက်ခံအမြောက်တက်ရင်စကန်၃ခုရှိနေပြီးစကန်နှစ်ခုကိုသိမ်းပိုက်ထားနိုင်ကကျန်တဲ့ခုကိုတော့ဆက်ပြီးတော့တိုက်ခိုက်နေတယ်လို့လည်းတီအန်အလီပြောရေးဆိုခွင့်ရှိသူကဆိုပါတယ်။တောင်ခမ်းကတော့တိုက်ပွဲကတော့ဆက်လက်ပြင်းထန်နေလို့ဖြစ်ပါတယ်။ဟုတ်ကဲ့တောင်ခမ်းမှာဆိုတော့စကန်ကတော့လေးခုရှိတယ်ပေါ့နော်။မာလိုကတော့နှစ်ခုတင်ပိုင်းနိုင်ပြီ။နှစ်ခုကတော့လိုက်လိုက်ဆက်ဖြစ်ပါတယ်။ဟုတ်ကဲ့လက်ရှိမြင်တွေ့နေရတာကတောင်ခမ်းမှာဆိုရင်ရက်ဆောင်ကနေပြန်ပြီးတော့မှဒီကြောင့်ကိုကလည်းဆက်ပို့ထုတ်လာတာမျိုးရှိတယ်လို့ပြီးတော့ဒီကြောင့်ကလည်းဆက်ပို့လာမှုလည်းရှိပါတယ်။လူသိမ်းတိုက်ပွဲတွေဆင်နွှဲနေတဲ့ TNL အနေနဲ့စစ်ရေးလှုပ်ရှားမှုတွေရပ်တန့်ဖို့ချင်းချောက်တဲ့စာဆောင်ကိုဩဂုတ်လကုန်ပိုင်းမှာတရုတ်နိုင်ငံကထုတ်ပြန်ခဲ့ပြီးမရပ်တန့်ရင်တော့နောက်ဆက်တွဲစုစုတွေကို TNL ကတာဝန်ယူရမယ်လို့လည်းဆိုပါတယ်။တရုတ်ရဲ့ချင်းချောက်မှုပြီးတဲ့နောက်တရုတ်နဲ့ TNL တို့ကြားဆင်နွှဲညှိနှိုင်းမှုတွေမရှိသေးဘူးလို့လည်း TNL ပြောခွင့်ရလွေရီဦးကပြောပါတယ်။တရုတ်ကနေဆက်ခိတ်တွေကိုပိတ်ထားပြီးရှမ်းမြောက်ဒေသတွေကိုစားတောက်ကုန်နဲ့လူသုံးကုန်ပစ္စည်းတွေမဝင်နိုင်ဖို့ကန့်သတ်ထားရလဲဖြစ်ပါတယ်ခင်ဗျာ။